ကျွန်တော်ကနေကမျက်မှန်တက်တယ်ဆိုတာက for sure အတွက်လည်းမဟုတ်ဘူးဟိုရုပ်ဖြတ်တဲ့သဘောလည်းမဟုတ်ဘူးမြန်မာပြည်ပါဝင် tropical country ကျွန်တော်မြန်မာနေအောင်ခြေရကြောက်ကြနေအောင်ခြေမှာ UV light ပါတယ်နော်အဲ UV light ထဲမှာမှာ UVA UVB စသည်ဒီမျက်လုံးကိုအန္တရာယ်ကျောက်တက်ဖြစ်ပါတယ်အဲ့ဒီမှာအဲ့ဒါ UV light ရောက်ပါပြီဖြစ်နိုင်တယ်နော်မျက်တက်တက်တာ telegian လို့ခေါ်ရင်မျက်တက်တက်တာဖြစ်နိုင်တယ်ဒါပေမဲ့တိတ်မစိုးရင်ရဘူးအမှားဆုံးတော့အတွင်းနေဖြစ်ပါတယ်နော်အတွင်းနေဖြစ်တာဇေယျရောက်ဖြစ်သူတို့ UV light exposure များတဲ့လူတွေမှာပိုဖြစ်တယ်ဆိုတာကိုကျွန်တော်တို့က evidence ခံခံမှာတွေ့ရှိထားတဲ့အကြောင်းမို့လို့နေအောင်ချီမှာပါတဲ့ UV light ကိုအတတ်နိုင်ဆုံးရှောင်မှုလိုပါတယ်။ဘယ်လိုရှောင်မလဲပေါ့နော်။ဘယ်လိုရှောင်မလဲဆိုတော့နေရောင်ချီအောက်ကိုသွားမယ်ဆိုရင်နေကမျက်မှန်တွေတက်လက်ကိုတက်တင်ပါတယ်။နောက်တစ်ခုကနေကမျက်မှန်တောက်ဖို့ဆိုရင်တောင်မှအနားကျယ်တဲ့အုတ်ထုပ်ကြီးတွေပေါ့နော်။နော်အုတ်ထုပ်တွေကိုစောင်းမယ်ဆိုရင်ဒီ UV light ကိုအထိုက်လျောက်ကောက်ွယ်ပြီးတာဖြစ်ပါတယ်နော်။အဲ့ဒီနေရာမှာလည်းမျက်မှန်ဆိုင်တွေမှာတော့ဒါ UV light ကိုကောက်ွယ်နိုင်တယ်ဆိုပြီးမျက်မှန်တွေရောင်းကြတယ်နော်။အဲ့မှာကျွန်တော်ရှင်းပြလိုတာကကျွန်တော်ကနေကမျက်မှန်တက်တယ်ဆိုတာက for sure အတွက်လည်းမဟုတ်ဘူးဟိုရုပ်ဖြတ်တဲ့သဘောလည်းမဟုတ်ဘူးနေအောင်ချီကိုကောက်ွယ်ဖို့ဆိုတဲ့အကြောင်းမို့ဘလို့နေကမျက်မှန်မဆိုတက်လို့ရပါတယ်အထက်ရောက်ကောက်ွယ်ပြီးတိုးတော့လဲ UV protection ပါတဲ့နေကမျက်မှန်နေရှိလားလို့မေးရှိပါတယ်တိုးတော့များပြီး market မှာတော့တော်တော်ရှားပါတယ်ဘာကြောင့်လဲဆိုတော့သူတို့အမေရိကန်ကုမ္ပဏီတွေကထုတ်ထည့်ရအဲ့ဒီဒီမှန်မှာပေါ့မှန်ရဲ့အထက်မှာသူကစာလေးရေးထားတယ်UV protection ဘလောက်ပါ 80% 63% ဆိုရေးထားတော့အဲ့စာတန်းလေးပေါ့နော်စာတန်းလေးကလည်းအတူလို့ကတော်တော်ခက်ပါတယ်နော်ဒီကျွန်တော်တို့ဒီလိုကြည့်လိုက်လို့ရှိရင်အထဲမှာဒီမှန်အဖြူရောင်မှာပဲသူကအဲ့ဒီ UV protection UV 80% UV 20% UV 60% UV light ကိုဘလောက်ပါ % ကောက်ွယ်နိုင်လဲဆိုတော့စာတန်းလေးရှိပါတယ်အဲ့စာတန်းလေးပါမှနော်ဒီဒါဒီမျက်မှန်ဒီ UV light ကိုဘောက်ပါစံကောက်ွယ်နိုင်တယ်ဆိုတာရှင်းမှန်ကြဒါဖြစ်ပါတယ်ဒါဒီနားထောင်နေပြည့်တတ်နေတဲ့မှန်ကန်တော့မျက်မှန်တလေးကိုရွေးချယ်နိုင်ဖို့အကြံပြုတင်ပြခြင်းဖြစ်ပါတယ် Cfirm Caring for Wellbeing